ဘုဒ္ဓထောင်မြို့နယ်အမှတ်2အမှတ်3ရပ်ကွက်မှာ1994ခုနှစ်ကတင်ဆဲခံခဲ့ရတဲ့မြေတွေပြန်လည်ရရှိဖို့အတွက်ရန်ကုန်မြို့ကြိုက်ကဆန်ကွင်းကလူလူထက်တိုင်ကွင်းမှာမြေပိုင်ရှင်30လောက်ဒီနေ့ဆန္ဒပြခဲ့ကြပါတယ်။ RFA သတင်းတောင်ကိုကျော်စောဝင်းကတင်ပြထားပါတယ်ရှင်။လုံးချီလုံးချီရန်ကုန်တိုင်းဒေသကြီးဘုဒ္ဓထောင်မြို့နယ်အမှတ်2အမှတ်3ရပ်ကွက်ကမြေနေရာတွေကို1994ခုနှစ်မှာအိုးအိမ်ဦးစီးဌာနကသိမ်းယူခဲ့တာဖြစ်တယ်လို့ဆန္ဒပြသူတွေကပြောပါရတယ်။အဲ့ဒီမြေနေရာတွေမှာလူဦးရေ900ကျော်လောက်နေထိုင်ခဲ့ကြတာဖြစ်ပြီးဧကအတိအကျတော့မသိရပါဘူး။မှန်ကန်တဲ့မြေပိုင်ရှင်ဖြစ်ပါတယ်ကျွန်တော်မြေနေရာ290ခန်းမြေပါ။သူတို့သိမ်းဆည်းခြင်းကာလ1994 30မှာနိုင်ငံတော်လိုအပ်ချက်စီမံကိန်းလို့သိမ်းခြင်းကာလကလည်းခန်းရံတက်တန်း30လောက်ကြာမှသေးတယ်။မြေသိမ်းဥပဒေတွေမှာခရံရှိတယ်မြေပိုင်ရှင်ရှိတဲ့မြေကိုတိမ့်ဆက်ပိုင်ခွင့်မရှိပါဘူးတိမ့်ဆက်မယ်ဆိုရင်လည်းပုံမှန်ဆက်ရှင်မြေဆောင်တက်မှာတိမ့်ဆက်မယ်ဆိုရင်လည်းမြေပိုင်ရှင်များနဲ့ပြည်ထောင်အောင်ညှိနှိုင်းဆောင်ရွက်ပြီးမှသာဒီမြေကိုဆောင်ရွက်လို့ရတယ်ဆောင်ရွက်တဲ့နေရာမှာလည်းကာလပေါက်စီရောကြီးပေးရမယ်အခုလက်ရှိမှာပိုင်ဆိုင်မှုဆောင်ရွက်စာတမ်းပြနိုင်သူ200ကျော်လောက်ရှိတယ်လို့လည်းပြောပါရတယ်အိုးအိမ်ဦးစီးဌာနကမြေပိုင်ဆိုင်သူတွေကိုရောကြီးပေးမယ်လို့ပြောဆိုပေမဲ့လက်တွေ့ပေးတာမရှိသေးဘူးလို့ဆန္ဒပြသူတွေကပြောပါရတယ်။ပြည်သူများနေ့လာဆောင်ကြမှုအများဆုံးဆောင်ရွက်ပေး။အန်တီရိုမြေရှင်တွေမနစ်နာအောင်လို့ဆိုပြီးတော့သူတို့ကတပေပတ်လေကို4000အဲ့ဒီ4000နှုန်းကိုတောင်းမှဘယ်တော့မှပေးမလဲဆိုရင်သူတို့တိုက်ခန်းနေနောက်တိုက်ကနှလုံးဆောင်ပါ။တစ်လုံးကမြေရှင်တွေပေးပြီးတစ်လုံးကသူတို့ရောင်းစားအောင်ပါ။အဲ့ဒီရောင်းစားတဲ့ပိတ်ဆံရတော့မှအန်တီရိုကိုတပေပတ်လေ4000နဲ့ယော်မဲတဲ့အဲ့ဒီအတွက်ကိုအန်တီရိုကမကျေနပ်ဘူး။ဒီနေ့ဘိုးတထောင်မှာပေါက်နေတာတပေပတ်လေကို3သိန်းရှိတယ်အဲ့ဒါကရန်ကုန်တိုင်းအစိုးရကထုတ်ထားတဲ့မြေခွန်ဥပဒေပြဋ္ဌာန်းတဲ့စာအုပ်ထဲမှာတင်ဝင်ပါပြီးသားတကယ်လို့တပေပတ်လေ4000ရောမယ်ဆိုရင်မနဲ့ပြန်ရောယူမယ်မြေရှင်တွေအကုန်လုံးယူမယ်သူတို့လည်းဘာမှအတုံးမလိုပဲနဲ့ဝင်းခတ်ထားရမယ်တူတူဥရုမြေခွက်ကိုဥရုကိုပြန်ပေးပါသူရဥွှေမန်းကပြောတယ်ပြည်သူတွေရဲ့မြေခွက်ကိုတဲ့သူတို့တွေမသိမ်းပါဘူးတဲ့ယူလဲယူမထားပါဘူးတဲ့မယူဘူးဆိုလို့ရှိရင်ဒီအုတ်နိုင်ရန်ကြီးကိုဖြိုချပြီးတော့ဥရောမြေကွက်ဥရောပြန်ပေးပါတယ်ဆိုတော့အမိတ်စာရွက်လေးတရွက်ပဲပေးလိုက်ပါဒါဆိုဥရောလည်းဘိုးဘွားပိုင်အဖိုးဥပေါ်အဖွားဒေါ်စောတင်လက်ထက်သေးကမြေကွက်ကိုဥရောတာသမီးတွေတာသမီးတွေတော့မှတိတ်မရှိတော့ပါဘူးနှစ်ယောက်သုံးယောက်ပဲကျန်တော့တယ်မိတွေလက်ထက်မှာဒါလေးကိုပြန်ရခြင်းပါတယ်မြေနေရာပြန်လည်ရဖို့ဆန္ဒပြတာဟာအခုချိန်နဲ့ဆိုရင်14ချိန်မြောက်ဖြစ်ပါတယ်အဲ့ဒီမြေနေရာကိုအခုချိန်မှာကန်ဖရိုက်တိုက်တွေဆော့လုပ်ရေးလုပ်ငန်းလုပ်ကင်နေတယ်လို့သိရပါတယ်ခင်ဗျာ